ါပါရှင်တခိတခါစီစဉ်ကနေပြီးတော့ကြိုဆိုပါရစေဒီစီစဉ်ကတော့တစ်ချိန်ကထင်ရှားကျော်ကြားခဲ့တဲ့အမှုပညာရှင်ကြီးတွေရဲ့အကြောင်းကိုပြောပြပေးနေတဲ့စီစဉ်ပဲဖြစ်ပါရစေဒီတစ်ပတ်ကတခိတခါစီစဉ်မှာတော့မြမရုပ်ရှင်လောကမှာအရန်ကိုထင်ရှားကျော်ကြားခဲ့တဲ့လူကျန်းမင်းသားကြီးဦးကျောင်းလုံးရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါရစေတကားပါဒီမောင်လေးကငွေကြတော့တပြားမှကြတာမဟုတ်ဘူးဟေးနင့်ကငါကုတဲ့ကတတိပေးထားနင်သူ့ကိုများအထင်ကြီးပြီးတော့သူ့အလိုများပါလိုက်ရင်လေငါအရင်နဲ့ပြက်မယ်နင်လည်းအညွန့်ကျိုးမယ်ဒီတော့ငါနင်းကိုထပ်ပြောမယ်သူ့ကိုသိပ်ပြီးတော့ရောမွန်းတယ်ကြာမင်းသားကြီးဦးကျောင်းလုံးကတော့ပြိသက်တွေယုံမုံနဲ့လူယုံမှာဇက်ယုံလူချမ်းဇက်ယုံတွေမှာပြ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 ပါဝင်သယုံဆောင်ခဲ့ပြီးမြမယုံရှင်လောကရဲ့ပထမဆုံးအမျိုးသားဇက်ဘုစုကိုရရှိခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါတယ်အကယ်ဒမီဦးကျောင်းလုံးကိုတော့1918ခုနှစ်မှာအဖဦးသိအမိဒေါ်တင်တို့မှမြင်းကြိုင်ခရိုင်နတ်ထိုးကြီးမြို့မှာမွေးဖွားခဲ့ပါတယ်အမည်ရင်းမှာတော့ဦးအောင်ကြီးဖြစ်ပြီးတော့မွေးစဉ်ခုနှစ်ဦးအနက်မှာစတုထမြောက်သားဖြစ်ပါတယ်သူကမြင်းကြံမြို့မှာပညာသင်ကြားရေးဆယ်တန်းအောင်မြင်ခဲ့ပါတယ်ဆရာအောင်ပြီးတဲ့နောက်မြင်းကြံမြို့ခရိုင်ရုံးစည်းအဖြစ်ဝင်ရောက်လုပ်ကင်ခဲ့ပါတယ်1942ခုနှစ်မှာတော့မြင်းကြံနဲ့မိထီလာထောင်တွေမှာထောင်မူးအဖြစ်ဝင်ရောက်လုပ်ကင်ခဲ့ပါတယ်အဲ့ဒီနောက်ကန်ထရိုက်လုပ်ငန်းကိုပြောင်းလဲလုပ်ကင်ခဲ့ပြီး1952ခုနှစ်မှာတော့မန္တလေးဥပသိမ်းတဲ့အတူတင်ကေဟတူရိယာအဖွဲ့ကိုစုပေါင်းတည်ထောင်ခဲ့ကြပါတယ်ဂျပန်ခေတ် 1954 ခုနှစ်မန္တလေးမှာထောင်ပိုင်ဘဝနဲ့ဒါရိုက်တာဦးတုခရိုက်ကူးတဲ့ဘဝတန်တရားဇာတ်ကားမှာပါဝင်တရုပ်ဆောင်ပေးဖို့အကူအညီတောင်းခံလာတာကြောင့်ဝင်ရောက်တရုပ်ဆောင်ပေးခဲ့ပါတယ်။အဲ့ဒီဇာတ်ကားမှာဆီယဝွန်အဖြစ်ဇက်ဝေကန်တခန်းမှာပါဝင်တရုပ်ဆောင်ခဲ့ပါတယ်။တရုပ်ဆောင်ပညာရပ်ကိုအလွယ်တကူနားလည်သဘောပေါက်သလိုအမှုပညာတတ်ခံရှိတဲ့အတွက်မကြခင်မှာဇာတ်ကားကောင်းတွေကိုဇက်တိုက်ဆိုသလိုရိုက်ကူးမှုတွေအခွင့်အလမ်းကောင်းတွေရရှိလာခဲ့ပါတယ်။ဦးအောင်ကြီးကိုဦးကျောက်လုံးဖြစ်လာစေခဲ့တဲ့ရုပ်ရှင်ဇာတ်ကားကတော့ဒါရိုက်တာရွှေတုံးပြအောင်ရိုက်ကူးတဲ့ဤလူပေါင်းတွင်ဇာတ်ကားဖြစ်ပါတယ်ရွှေမန်းအောင်ကြီးလို့ဇာတ်ကားအစမှာစာတန်းရေးထိုးခဲ့ပြီးလူယုံမှာဦးကျောင်းလုံးဇက်ယုတ်ကိုပါဝင်တရုပ်ဆောင်ခဲ့ပါတယ်အဲ့ဒီဇာတ်ကားမှာတရုပ်ဆောင်ပြည်ပြင်းလုံးတဲ့အတွက်ကြောင့်မလို့ရွှေမန်းအောင်ကြီးတယောက်ကဤလူပေါင်းဇာတ်ကားယုံတင်ပြီးတဲ့နောက်မှာတော့ဦးကျောင်းလုံးအမိကိုတွင်သွားခဲ့ပါတယ်ရှင်1962ခုနှစ်မှာဒါရိုက်တာရွှေတုံးပြအောင်ရိုက်ကူးတဲ့အတွေ့ဇာကားနဲ့ပထမဆုံးအမျိုးသားဇက်ဘုစုကိုရရှိခဲ့ပြီးတော့1964ခုနှစ်မှာရှုမဝဦးကျော်ရဲ့ရင်ဝဲတသိမ့်သိမ့်ဇာကားနဲ့ဒုတိယအကြိမ်အကောင်းဆုံးအမျိုးသားဇက်ဘုစုကိုထပ်မံရရှိခဲ့ပါတယ်။အဲဒီနောက်1965ခုနှစ်မှာချက်သမီးဇာကားနဲ့တတိယအကြိမ်အကောင်းဆုံးအမျိုးသားဇက်ဘုစုကိုထပ်မံပိုင်ဆိုင်နိုင်ခဲ့ပါတယ်ရှင်။ချစ်သမီးဇာကားမှာတော့လူချမ်းဇက်ယုတ်အဖြစ်မဟုတ်ဘဲနဲ့ဝေးစားသမီးဖြစ်သူကိုလွန်စွာချစ်တဲ့ဖခင်အဖြစ်တရုပ်ဆောင်ခဲ့ပြီးတော့သမီးနေရာမှာတရုပ်ဆောင်ခဲ့သူဝဝဝင်းရွှေကပါအကယ်ဒမီစုကိုစုခူးရရှိခဲ့တာပဲဖြစ်ပါတယ်ရှင်ဦးကျောင်းလုံးကထိုစဉ်ကာလများမှာပြိတ္တကဲ့အယွန်းအမုန်းကိုလွန်စွာခံရသူဖြစ်ပြီးတော့ထိုအမုန်းများကိုလည်းဝမ်းမြောက်ဝမ်းသာစွာခံယူတတ်တဲ့သူလည်းဖြစ်ပါတယ်။ပြိတ္တအယံအမုန်းခံရလေအယံအောင်မြင်လေဟုဆိုပြီးတော့ပြောခဲ့သူတယောက်လည်းဖြစ်ပါတယ်။1963ခုနှစ်မှာမြမရုပ်ရှင်ထူးချွန်စုပေးအပ်ခြင်းမရှိတဲ့အတွက်ကြောင့်မလို့1962ခုနှစ်မှာ1965ခုနှစ်အထိ3ချိန်ဆက်အကောင်းဆုံးအမျိုးသားဇက်ဘုစုကိုရရှိခဲ့တဲ့ဦးကျောင်းလုံးကိုတော့3နှစ်ဆက်အကောင်းဆုံးအမျိုးသားဇက်ဘုစုရရှိခဲ့တဲ့သူတယောက်လို့ဆိုရမှာပဲဖြစ်ပါတယ်ရှင်အမှုပညာလောကကိုဝင်ရောက်ခါစားကမန္တလေးမြို့အုတ်တန်းအရက်တွင်နေထိုင်တော်လဲနောက်ပိုင်းမှာရန်ကုန်မြို့သို့ပြောင်းရွှေ့ပြီးတော့နောက်ဆုံးအချိန်ထိနေထိုင်ခဲ့ပါတယ်ဇနီးဖြစ်သူမှာဒေါ်များများဖြစ်ပြီးတော့သားသမီး9ယောက်ထွန်းကားခဲ့ပါတယ်။မြီးဖြစ်သူသာအဖိုးရဲ့အမှုပညာအမွေတွေကိုစက်ခံခဲ့ပြီးတော့ဇက်ဘုတရုပ်ဆောင်အဖြစ်အောင်မြင်မှုတွေရရှိနေတဲ့အကယ်ဒမီဝဝအောင်တဦးသာအမှုပညာလောကသို့ဝင်ရောက်လာခဲ့တာပဲဖြစ်ပါတယ်။1982ခုနှစ်မေလ26ရက်နေ့မှာရန်ကုန်မှာရှိတဲ့တာမွေနေအိမ်မှာပဲအသက်65နှစ်အရွယ်မှာကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်။1982ခုနှစ်မေလ26ရက်အသက်65နှစ်အရွယ်မှာကွယ်လွန်အနိမ့်ဆရောက်ခဲ့ပေမဲ့လည်းကြာရဇက်ယုတ်ကိုပြည်ပြင်းစွာတရုပ်ဆောင်ခဲ့တဲ့သူ့ရဲ့ဟန်ပန်အမှုရာတွေကလက်ရှိအချိန်ထိပြိသက်တွေကိုဖန်ဆားနေစေအမှတ်ရနေစေပဲဖြစ်ပါတယ်။သူစားပေးတာလည်းငွေကြေးတောင်မှပြန်မပေးဘူးပါဘူး။မှညိုလည်းတိသားပဲဆရာ။ကိုကဖြစ်လာလို့လည်းကိုကြောက်။ဘာဖြစ်ရမှာလဲလို့။အဲ့ဒီကောင်နဲ့ပတ်သက်ပြီးတော့သူ့ကိုမောင်းတယ်ဆိုတာရောမနာဥလာမြေသွားတယ်နော်။ပြစ်ချတာပါရှင်။အပြစ်ရှာအောင်လည်းမကဘူးခင်ဗျာ။ငွေခင်ကိုပြပြီးတော့ငါအတူညူမြှူးချတယ်ပါလေနဲ့ငါလေးသူ့စီရဆိုလို့ရှိရင်လည်းငါဖာစားဘူးလေတလောပုပ္ပမသွားပြတဲ့ခေါက်တော့ငါငွေ300ရအဲ့ဒါတကူပဲဟုတ်ကဲ့ပ
ပရိသတ်ကြီးရဲ့ဒီတစ်ပတ်မှာတော့လူချမ်းလူယုံမှဇက်ယုတ်ကိုပြည်ပြင်းစွာသယုတ်ဆောင်နိုင်တဲ့လူချမ်းမင်းသားကြီးဦးကျောင်းလုံးရဲ့အကြောင်းကိုပြောပြပေးသွားခဲ့တာပဲဖြစ်ပါတယ်ရှင်။နောက်တော့မှလည်းအနုပညာလောကမှာထင်ရှားကျော်ကြားခဲ့တဲ့ဘယ်အနုပညာရှင်ကြီးရဲ့အကြောင်းကိုပြောပြပေးသွားမလဲဆိုတော့ပရိသတ်ကြီးကဆက်လက်ပြီးတော့စောင့်ကြည့်ပေးကြပါအောင်ရှင်။အခုလိုကြည့်ရှုပေးတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပင်တင်ရှိပါရစေ။တစ်ခေတ်တစ်ခါနဲ့အတူပြန်လာခဲ့ပါမယ်ရှင်။